ီးတော့မှဘုရားခင်ထံကိုပြန်တိုးဝင်ပါတဲ့ကျွန်တော်ပြောမယ်ညီကောင်မောင်တို့ကျွန်တော်လုံးမစားတာမှန်တယ်ဒါပေမဲ့ကိုလုံးမစားရတာမှန်ပေမဲ့အလုံးမလုံးတော့သူတမင်မစားနေလို့ချမ်းသာပြောတယ်အလုံးလုံးရပါဘူးဒါပေမဲ့ကိုလုံးချင်တဲ့အလုံးမဖြစ်စေနဲ့ဘုရားခိုင်းတဲ့အလုံးဖြစ်စေဖျားခိုင်းတဲ့အလုတ်ကတဏှာကြီးကို6ချက်ပဲရပါစေ။အဲ့ဒီ6ချက်နဲ့လောက်တယ်။အဲ့ဒီ6ချက်ကိုဖယ်ပြီးတော့မှ15ချက်ရတဲ့အလုတ်ကိုဝင်လောက်တယ်။တဏှာကြီး15ချက်ရတယ်။ဒါပေမဲ့ဖျားပေးတဲ့အလုတ်မဟုတ်ပဲ။ကိုရတဲ့အလုတ်မှရင်ကိုစူးစမ်းလို့ရတယ်ဆိုပါဆိုပါ။ဒါပေမဲ့ဖျားပေးတာ6ချက်။ဒါပေမဲ့လူကတတ်မှတ်တဲ့အခါမှာ16ချက်လောကီတတ်မှတ်ခြင်းတော့လာတတ်တယ်။ဖျားပေးရတာ6ချက်နဲ့ဒါပေမဲ့အဲ့ဒီ6ချက်ကဖျားနဲ့တာရဲ့ချိန်ပေးလို့ရတယ်။15ချက်ကပတ်စံတော့ပို့ရတယ်ဖျားနဲ့ဝေးလာတယ်ခင်ဗျားပါဦးကျွေးနေတယ်ဒါပေမဲ့လူတွေတော်တော်များ15ချက်ကိုရွေးတတ်တယ်။ဖျားနဲ့အချိန်ပို့ယူနိုင်တဲ့6ချက်က15ချက်ကဖျားနဲ့ပို့ဝေးလာတယ်။ဒါပေမဲ့လူကအဲ့ဒီ15ချက်ကိုရွေးတယ်ရွေးရွေးနဲ့ဘာဖြစ်သွားလဲမနေ့ကကျွန်တော်ဟောတယ်လို့လောတာရဲ့အတ္တတာကဲတယ်တဖြည်းဖြည်းနဲ့တောတော်မျိုးနဲ့နင်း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 လာတောတော်မျိုးထဲရောက်သွားတယ်နောက်ဆုံးတောတော်မျိုးထဲမှာအာလုံးဝအရှိန်ဟွာရှိတော်သူကြောက်တော့ပြန်ဖြစ်လာတယ်နောက်ဆုံးဘာဖြစ်လဲသူပြဿနာကဖျားသခင်သူ့ကိုဆွဲထုတ်တာတော့မှသူ့ရဲ့သားသမီးတွေထဲမှာညင်ညူးသောအတွေးခေါ် virus ဝင်သွားပြီမရတော့ဘူးညီကိုသားသမီးတွေအားလုံးပြန်စစ်သိကြောက်ရကောင်းတယ်ကျွန်တော်တို့စာဝတ်နေရေးတွေတော့ပဲလုံးပန်းနေချိန်မှာသားသမီးတွေရဲ့အထဲမှာ virus တွေဝင်နေတယ်သားသမီးတွေအထဲမှာအဖေမေကိုယိုတည်တဲ့စိတ်မရှိတော့ဘူးအဖေမေစကားနားထောင်ခြင်းမရှိဘူးအဲ့ဒီအရာတွေအားလုံးကမကြခင်မှာအဖေမေတို့ကပြန်ပြီးတော့ရဲနဲ့တိုင်နဲ့ဖွဲ့တယ်ပြန်ဖြစ်လာတယ်။911ပြန်ခေါ်တဲ့အဆင့်တွေဖြစ်လာတယ်။ကိုကြီးစားနဲ့ကိုချင်းတွေ့နေတာကိုအဖေကနေပြီးတော့မှနေအိမ်ရှိမှတလောက်ကြီးစီးမဲ့ကမ်းမဲ့နေစရာမလိုဘူးလို့ပြောမိတာကိုအဖေပြောစရာလားသူ့ရဲ့ကြီးစားရှိမှသူ့ကအချက်ခွဲရလားဆိုတော့စိတ်တော်တော့ရဲကိုတိုင်နဲ့ရဲအဖေကိုလာဖမ်းသွားတယ်။ဘာမှမနဲ့ဖမ်းတယ်တင်လား verbally abuse နှုတ်နဲ့ဆော်ကားတဲ့အဖြစ်ဆိုတော့ဖမ်းသွားတယ်အဲ့တော့ကြင်ကြင်နဲ့နဲ့ကြီးတမီးကထိုင်ကြည့်နေတာဖေကိုလက်ထိတ်ခတ်ဖမ်းသွားတာဗိုင်းရပ်စ်တွေဝင်နေပြီဒီနိုင်ငံကဗိုင်းရပ်စ်အရင်ဆိုးတယ်အဲ့တော့နှုတ်ကပတ်တော်ရေနဲ့ပြန်မစေးချလို့မရတော့ဒီနေ့အရင်ဝတ်တာလေကျွန်တော်ဒီညီကိုကြီးတွေကစတင်လို့လားဟာလား brother peter roma sa akon lo di ma shi de ni ko yi le hala chin brothers ka ni ko le jaw yang wat da le phaya lo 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 le pi ka de nit ka jaw la ro wa chin brothers ka lo wa no si wa ma be ni ne ba da mae su taw phu yan twa ko de be tin pya lo ho be okay bo no su taw kha de a ya ka a chi ni mo ho ya a khu chin ma lo wa nok pat do le ma twa be ma ni nai na chi ni de pyan phit la hallelujah အရာရာအလုံးပါတဲ့တိလည်းညီကောင်မတော်ခရစ်တော်ကြွားလာဖို့ဘာလို့သူ့သားသမီးတွေမကြခဲ့ကြချင်တော့သူကအတိလိုက်လို့ဆွဲနေတာအတိလိုက်ဆွဲနေတာအကုန်လုံးပြန်ဆွဲနေပြီလာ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 အကုန်ပြန်လာနေပြီဒါမဲ့စာရမလည်းသူ့ချိန်ကုန်တော့မယ်ဆိုတော့သူကလည်းမိကုန်ရံကုန်ပြန်ဆွဲနေပြီဖယားလည်းပြန်ဆွဲနေချိန်မှာလောကလည်းပြန်ဆွဲနေအချင်းချင်းဆွဲနေချိန်မှာတို့ကဘယ်ဘက်မှာပါမလဲဘယ်ဘက်မှာပါမလဲဖယားဘက်မှာပါဖို့လို့လေဆိုတော့ဘာလုပ်မလဲနှစ်ခုပြိုင်တိုင်းဖယားကိုရွေးချယ်ပါနှစ်ခုပြိုင်တိုင်းဖယားကိုရွေးချယ်လာတော့မယ်ဟလာမြန်မာပြည်မှာဆိုအဆိုတော်တွေအတွက်အဆိုတော်တွေအတွက်ဖယားကိုရွေးချယ်ရမယ်လမ်းနဲ့လောကကိုရွေးချယ်ရမယ်လမ်းနဲ့နှစ်ခုပွဲတွေပွဲတွေအများကြီးပေါ်လာတဲ့အချိန်ရှိတယ်ဒါပေမဲ့ကျွန်တော်ပြောပြတယ်ကျွန်တော်ညီကောင်မောင်အားလုံးဖယားနဲ့လောကနဲ့ရှင်းလိုက်ဖယားကိုမြဲတဲ့ဦးစားပေးကြည့်ပါပတ်စံလွတ်ကောင်းလွတ်သွားတယ်အဲ့လွတ်သွားတဲ့ဟာနဲ့စေစားဖယားပြန်ပေးနိုင်တယ်အာမင်အာမင်အဝဘဖရားလို့နဲ့ဒါကြောင့်အရေးကြီးဆုံးအရာပါလဲဆိုတော့ဖရားမဲ့တရားမဲ့နေခြင်းလောကီတတ်မှတ်ခြင်းပယ်ရှားလောကီတတ်မှတ်တဲ့အရာတွေအများကြီးပဲဒီကောင်ကလာနေတယ်လာနေတယ်အမှုတော်ဆောင်တွေကြားသွားတယ်ငွေနဲ့ပဲအများကြီးကြားတာကိုကောင်ကြီးမှာဘာကြောင့်တလဲအရာဆင်းရတာဆင်းရတော့တထည်တွေကဘာလို့လဲဆိုတော့တထည်တွေကဆရာတို့ဘာလို့ချင်းလဲပြောဘာလို့ချင်းလဲပြောပြီးတော့မှအဲ့ပတ်ဆိုင်ရှိတဲ့မိမတွေကသူတို့ပြန်မတော်မှဟလာဟိုကျန်းစာတင်နန်းလောက်တာလို့ဘာလောက်တာလို့သူ့ပတ်ဆိုင်ပတ်စံတင်ပေးတယ်သူများတွေစီကပတ်စံနေယူယူတော့သူတို့ကသူများတွေကိုဘာမှပြန်မပြောရတော့ဘူးဒါပေမဲ့ပေးတဲ့လူတွေကကြော်ပြပြမယ်ဘိန်းရောက်ပြီးတော့မှကျန်းစာကြောင်းပို့တယ်အဆင့်တွေပမိုင်းပါအများကြီးပဲဘိန်းရောက်တဲ့တစ်ခေတ်ကဘိန်းရောက်တော့ချမ်းသာလာတယ်ဒါပေမဲ့သူကဘိန်းရောက်နေရတဲ့ပတ်စံနဲ့
ချမ်းသာလာတဲ့အခါအဲ့ဒီရတဲ့ပတ်စံနဲ့ဘာပြောလဲချမ်းသာကြောင်းနိုင်ငံခြားတိပို့တယ်ဘယ်တော့ကြောက်ရွံ့ကောင်းအဲ့ဒီချမ်းသာတက်တဲ့ဆရာမအောင်ကောင်းကြီးဖြစ်ပါမလားလို့နောက်တစ်ခုပြောမယ်ဖခင်เจ้าကမရင်ငယ်ဖြစ်တာသူများရဲ့မရငယ်ဖြစ်တာပြည့်ပြည့်တသားမပြောရဘူးဒါဘာကြောင့်လဲဆိုတော့မရင်ငယ်ပတ်စံချမ်းသာတတိယမယင်ငယ်ကိုပတ်စံကြီးချက်ပေးတာအဲ့မယင်ငယ်ကလည်းရတဲ့ပတ်စံကသူကအစရာတွေကိုဖို့ထားတော့ဆရာတွေမပြောရင်ပြောရမယ့်အရာတစ်ခုပဲနေ့ရအဖိုးကြီးကတည်သွားရင်မင်းကိုဘယ်သူထတ်ထောက်ပါမလဲဒါဆိုနောက်ဖိုးကြီးထတ်ချောင်မှာမဟုတ်လားအရေးကြီးတာမင်းဖယားကိုအားကိုးတတ်ဖို့လိုတယ်သူများယောက်ျားကိုသူများစီပြန်ခိုင်းလိုက်ဆိုတော့ခင်ဗျားပြောရရမယ်အမှုတော်ဆောင်နေဘာလို့ဒီလားမယင်ကြီးကနေ့တိုင်းချိန်ဆနေတာအဲ့ဒီချိန်ဆတော့ခင်ဗျားခင်ဗျားတို့ကပြန်ပတ်တတ်နေတယ်မပြောရဲဘူး why မယင်ငယ်ပတ်စံဖို့ထားတော့အဲ့ဒီပတ်စံယူထားတဲ့အမှုတော်ဆောင်မပြောရဲတဲ့ဘဝရောက်နေတယ်။မာမသိရနဲ့မပြောရဲဘူး။ခလေးလေးမတရားသောမိထုံထဲမှာရှိနေအသိတော်မှာရှိတယ်ဒါပေမဲ့မပြောရဲဘူး။ပြောရင်တားကြောင်မလာတော့မှာဆိုလို့အာနာလေပြောမိရင်တို့ထိခိုက်သွားရင်တို့နစ်နာသွားမှာဆိုလို့ဖျားကြောင့်မအချောက်ရှိတယ်မပြောရဲဘူးဖျားမနေတော့ဆိုပြောရဲရမယ်အဲ့ဒါဒါပေမဲ့ဘာလို့လဲဒီရောကြောင့်ဘောကြောင့်လဲဖျားလည်းသူတို့ချစ်ပါတယ်ဖျားချစ်တယ်သူတို့ကိုမှန်းနေဒါပေမဲ့ဖျားကအပြစ်သားကိုချစ်ပေမဲ့အပြစ်ကိုမုန်းနေမုန်းနေအကြောင်းတော့ပြောရမယ်သူတို့လာတဲ့မဟုတ်ဘူးတဲ့မဟုတ်ဘူးတဲ့ပုံစံလေးဘိုးရဲမွေးလာရတဲ့ဒီစိတ်ပဲမွေးလာတော့ကိုခန္ဓာအဲ့လိုဖြစ်တာတော့မသိဘူးဆိုတော့ပြောလိုက်တဲ့ဘဝဖယားမြတ်မှတော့ထက်ထားပြေးတယ်လို့ဖြစ်ကမောဖယားမမဘူးဖယားထက်ထားပြေးတာကိုလက်မခံနိုင်တာမားနေတာအဲ့ဒါအပြစ်ဖယားထက်ထားပြေးတာကွာ you better check your stuff man ကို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 ပြန်ကြည့်လို့ကိုမပါပါလေပါလေရာကိုပဲအဲ့ဒါလက်ခံမယ်တမခံနိုင်လို့ဆိုဟာဒီလည်းဖျားအကန့်လုံးနေတာလေအတူတူပဲအဲ့တော့ဖျားချစ်ပါရဲတော့မလုံးနဲ့ကဘာလို့မှမျိုးသွားမယ်ချစ်ပါရဲချစ်ပါရဲမျိုးသွားမယ်အခုကြောင်းနေမှာနေရာဝေယူလာပြီတရားဥပဒေကြီးတက်လာပြီနှာခေါင်းဝင်းနဲ့နှစ်ယောက် elevator မှာနားနေတော့တယောက်ကကြည့်လို့ရီလိုက်မိတာတရားဆွဲခါနဲ့ထောက်မှကျသွားတယ်နှာခေါင်းဝင်းနဲ့ဆိုတော့နှာခေါင်းဝင်းညောင်းလုံးနေတော့ကြည့်ပြီးတော့ဟိဟိလို့ရီမိတာရီရမလားဆိုပြီးတော့တိုင်တာထောင်ကျသွားတယ်သူများအသိရင်ဖြတ်မှုနဲ့ဒါတွေမပေါ့နဲ့လို့အားပေးချင်တယ်ဒီနေ့အမေရိကပေါ်တယ်မကြခင်ခါမယ်ကျွန်တော်အမေရိကကိုကျွန်တော်အမေရိကန်လူမျိုးတွေကျွန်တော်ကြီးကျယ်တရားဟောမယ်ကျွန်တော်ဆူတောင်းပေးအမေန်ကျွန်ဆူတောင်းတာလေအချိန်တန်လိုက်ကျွန်ခေါ်တည်ပြီးတရားဟောဟောမယ်ကျွန်တော်ယုံကြည်ထားတယ်အမေန်ဆူတောင်းထားကြီးကျယ်ဆူတောင်းထားဖြတ်ခင်လို့မယ်လို့မယ်ဝါဘာလို့ကျွန်တော်ပြောချင်တယ်လဲအမေရိကန်နေကျွန်တော်ဟောပြီးနေကျွန်တော်ခေါင်းပေါင်းတန်းတန်းနဲ့ပဲပြစ်မလားဘုံနဲ့ပဲဆိုဘာလို့ပြစ်လဲညီကောင်မတော်မွတ်စလင်ကျွန်တော်မုန်းလို့ပြောတာမဟုတ်ဘူး။ဒါပေမဲ့မွတ်စလင်ရဲ့ system ကြောက်ရွံ့နေပုံ။မြားတိလာသူတို့ရဲ့အဓိကယန္တူကအလာမယုံတဲ့သူပါ။ကိုရမ်ကျမ်းထဲမှာရှိတယ်။အကျစ်အကြီးဆုံးလူတွေအလာကိုမယုံတော့သူအဲ့ဒီလူတွေအကုန်လုံးတတ်ရမယ်လို့ကျမ်းစာရှိတယ်။အဲ့လိုတတ်ရင်အပြစ်မရှိဘူး။အဲ့တော့ Christian ကပြောချသွားတဲ့အခါမှာတတ်တဲ့သူတွေအားလုံးကွန်ပျူတာနိုင်ငံတိုင်းကအဲ့ဒီမွတ်စလင်နိုင်ငံတွေအားလုံးပြလို့မှာအလုံးချင်းဝင်ကြတယ်ပွဲတွေလုပ်ကြတယ်တွင်းတောင်မှာလူတွေမြင်များတည်သွားတဲ့ခါမှာသူတို့ရဲ့အောင်ပွဲအလောင်းမယုံတဲ့အတွက်ကြောင့်အုံတည်လာသူတို့အကြည့်ချက်ချင်းဒါပဲလားမကောက်တည့်တည့်ရမော်ဆယ်နေဝင်လာတဲ့နှုံးကကြောက်စရာကောင်းတယ်ဒီမှာဝင်လာတော့ဘာလုပ်လဲထင်တယ်မိမ၄ယောက်နဲ့ဝင်လာတယ်တယောက်
ဒါပေမဲ့ဒီလောကမိမတယောက်လည်းရှိရမယ်ဆိုတော့သူတို့ကလောကိုလိမ်လိုက်တယ်ခေဝင်လာတယ်ဒါကျွန်တော်မိမပါနောက်တယောက်ကလည်းသူ့မိမဒါပေမဲ့သူ့ညီမလို့ပြောတယ်နောက်တယောက်ကလည်းသူ့ရဲ့ခေမနောက်တယောက်ကသူ့ရဲ့အမျိုးမျိုးသူပြောလို့သူခေါ်လာတယ်လေးယောက်ဆိုလို့ဒါပေမဲ့အားလုံးကသူ့မိမကြီးပဲယူဝင်လာတဲ့ပတ်စံရတယ်ဆိုရအဲ့ဒီအစိုးရပတ်စံတက်လာတလာဝင်လာမနေဘူးအဲ့ဒါအားလုံးက tax ပေးတဲ့ဒီလူတွေလုတ်တဲ့ tax တွေအားလုံးသူတို့ပြန်ယူလို့သူတို့အလုံးမလုပ်ပဲအဲ့ tax နဲ့သူတို့ကတလားတလားသူတို့ဝင်ဝင်အများကြီးပဲအလုံးမလုပ်ပဲနဲ့ကိုခလေးတွေပတ်စံနဲ့မိမပတ်စံနဲ့အကုန်လုံးစင်ကမာတာဆိုတော့လုတ်တော့ပတ်စံပူရတယ်အဲ့လိုလုတ်နေရတဲ့ပတ်စံတွေစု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 တော့ခလေးတွေကိုဘာလုပ်လဲလောချောင်းပို့တယ်လောရတဲ့ဖြစ်လာဖို့လုတ်တယ်ပြီးခဲ့မကြခင်မှာဒီနိုင်ငံရဲ့ဥပဒေကိုသူတို့ပြောင်းလုပ်တယ်ဒီနေ့ခရိယာကြီးအတင်းတော့ပွဲလို့ကောင်းလို့ဟိုမှာက strategy နဲ့လာဟိုတော့ကအင်ဒိုနီးရှားဆိုဗုဒ္ဓဘာသာနိုင်ငံမွတ်စလင်နိုင်ငံဖြစ်သွားပြီသူ why အားလုံးကိုဓာချင်းချင်းနဲ့မွတ်စလင်တွေများလာတဲ့ချိန်မှာအားလုံးဓာချင်းချင်းတော့အလာယူလာဓာယူလာဆိုတော့လုတ်တဲ့ခါမှာတရုတ်ကလည်းအလာပဲယူမယ်ဆိုပန်းသေးတွေဖြစ်ပုံနဲ့ဓာချင်းချင်းပြီးတော့မှဘာသာတည်းဝင်ခိုင်းတာမွတ်စလင်ပဲကျွန်တော်သူများဘာသာဆော်ကားတာမဟုတ်ဘူးဒါပေမဲ့ပြောပြချင်တာကတော့ရင်အမေရိကတည်းမကြခင်မွတ်စလင်နိုင်ငံဖြစ်လိမ့်မယ်အင်္ဂလန်နိုင်ငံပေါ်တဲ့ကြောင့်ပြောရတဲ့နောက်ဆက်နှစ်မှာမွတ်စလင်နိုင်ငံဖြစ်ဖို့ရတဲ့တို့အကုန်ပြင်ဆင်ထားပြီးသား why အကျွေးရတင်နေပြီအင်္ဂလန်နိုင်ငံအကျွေးပြန်မဆက်နိုင်တော့အကျွေးဘယ်သူပဲဆက်မလဲအဲ့ဒီနိုင်ငံမှာအခုစီးပွားရေးအကောင်းဆုံးကဘသူတွေလဲမွတ်စလင်တွေဘာလို့တော့လဲတို့အကျွေးပြန်ဆက်ပြီးတော့တို့တခုပဲချိန်ညာခိုင်းတယ်ငါတို့မင်းတို့ရဲ့အင်္ဂလန်မှာရှိတဲ့အကျွေးတွေအကုန်ဆက်ပေးမယ်မွတ်စလင်နိုင်ငံလို့ချိန်ညာပေးမှာဒါပဲပြောတယ်အမေရိကအခုအကျွေးတွေမြောက်များစွာတရုတ်မှာတင်နေပြီထရီလီယံနဲ့ကျွေးတင်နေပြီအဲ့ဒီကျွေးဘယ်လိုပြန်ဆက်မှာလဲအကွက်ချောင်းနေတယ်โอเคမွတ်စလင်နိုင်ငံဖြစ်သွားဆိုခင်ဗျားတို့ဒီတဲ့ဒီတိုင်းဖျားရှိခိုးလို့ရမယ်ထင်လားပြောမွတ်စလင်နိုင်ငံဖြစ်ပြီခင်ဗျားတို့ဒီတိုင်းရှိခိုးလို့ရမယ်ထင်လားမရကျွန်တော်ပြောပြတယ်ဒါတော့မဟုတ်ဘူးအမေရိကမှာရက်ကွက်တိုင်းမှာဗလီရှိတယ်ဒါပေမဲ့ခရီးရန်တယောက်ကျန်းစာပုတ်ကင်ပြီးတော့ဆော်ဒီကိုဝင်သွားလို့မရဘူးဆော်ဒီအာရေဗျာကျန်းစာအုပ်ဝင်သွားကျန်းစာအုပ်ကိုလေရင်ခွင်းမှာလဲဆွဲဖြဲပြီးတော့ဘုံနဲ့ပြစ်ချတယ်သူတို့နိုင်ငံကြတော့ကျန်းစာပုတ်တော့ကင်သွားလို့မရဘူးငါဒီလိုခရီးရန်နိုင်ငံမှာလာပြီးတော့သူတို့ပလီနေရာတိုင်းမှာစောင့်ထားတယ်ခင်ဗျာကြောက်စရာဘလောက်ကောင်းလဲခရီးရန်တွေသဘောမပေါက်ခွဲတာမက္ကာဆိုတဲ့နေရာကိုမွတ်စလင်မဟုတ်ရင်ချိန်နှင်းလို့မရဘူးဒီနေ့ဒီမှာနေရာမြောက်များစွာယူနေပြီ။ဟေးလေရင်ခွင်းလိုက်ပါမွတ်စလင်ဆူတောင်းဖို့ဒီဟာတော့အခန်းလုပ်ပေးရတယ်။ဟေးဘုရားကျောင်းနေမှာပါအခုမွတ်စလင်ဆူတောင်းရအချိန်ကိုတတ်မှတ်ပေးရတယ်။ခရိယာနိုင်ငံဖြစ်တော့ဘယ်မှာလဲဆူတောင်းဖို့ခွင်။ပြောဒါတွေမပေါ်နဲ့။ဘာလို့ဒီလားခင်ဗျားတို့အခုပေါ်ရင် now 7 minutes now 20မှာခင်ဗျားတို့ရှိချိန်မှာရှိလို့ခင်ဗျားတို့သားသမီးတွေဒုက္ခကြီးကြီးရောက်နေတယ်ဒါစီးရစီနော်ပြောနေတာ။ဒါကြောင့်ခမရဖယားမှုတော့မျက်စွာအမှုတော့ဆောင်ပဲထင်တယ်။အမှုတော့ဆောင်ဒီအတွက်ပဲလောက်ရမယ်အလုပ်လုပ်မထင်နဲ့။ခမရဝတားလှီးနေနဲ့ခမရကိုခမရသိရမှာငါစိတ်ရုံမှာလုံနေမှာငါအမှုတော့ဆောင်လုပ်ခိုင်းပြောမယ်။ချက်ခုတ်နေနဲ့ငါအမှုတော့ဆောင်လုပ်ခိုင်းပြောမယ်။စီးပွားရေးလုပ်နေနဲ့အမှုတော့ဆောင်ရမယ်။ဟလာဆရာဝန်လုပ်နေနဲ့အမှုတော့ဆောင်ရမယ်။ကျောင်းစာတင်နေနဲ့အမှုတော့ဆောင်ရမယ်။ဝိကျွန်တော်တို့ကဖယားအမှုတော်ဆောင်နေဖြစ်တယ်ဆိုတော့ကိုယ့်ကိုယ်ကိုသဘောပေါက်ရမယ်အဲ့လိုသဘောမပေါက်နိုင်ရင်တိတ်ကြောက်စရာကောင်းတဲ့အချိန်ကြီးရောက်လာနေမယ်ချစ်တော်ညီကောင်မပါတော့ကဘာကြီးကပါဦးတည်နေတယ်လားအခုတတိယကဘာစစ်ကိုဦးတည်နေတယ်ကဘာကြီးကတတိယကဘာစစ်ဦးတည်နေဆိုတာအုံနောက်ရှိတဲ့သူတည်တယ်အဲစာဝနေရတော့ပဲမျက်လုံးစုံပိတ်ပြီးတော့အဲဒီစာကိုဝတ်ဖို့နေဝယ်စဉ်းစားနေဖွဲ့နေကြတော့မသိညံမနေနဲ့ညံနေရဆုံးရှုံးတတ်တယ်ဘာကြောင့်လဲမြန်မာပြည်ဆုံးရှုံးသွားတယ်ညံနေလို့မြန်မာပြည်မှာနာကိမှာလူတွေသိမ့်နဲ့ချီသေးသွားတယ်အစိုးရမခေါ်ပေးတာသိမ့်နဲ့ချီသေးတယ်ကျွန်တော်နိုင်ငံမြန်မာပြည်မှာအကြီးကျယ်တရားဟောနေဆိုတော့လည်းအဲဒီကိစ္စကိုဖျက်နေဖြစ်ဗီဒီယိုမှာလေမဖြတ်လိုက်ရဘူးတခုပဲရေးကြည့်တာတို့ခင်မဆိုင်
မုံတိုင်းလာတော့မယ်လို့ပြောတော့အေးစေးပါတဲ့မုံတိုင်းတည်းဝင်တော့မှာပဲတဲ့အော်ပြင်းလေတဲ့အမိုးတွေပဲပြတ်ထွက်သွားမှာပါမပြင်းစင်တော့မပြင်းစင်တော့တကယ်ဝင်လဲဝင်လာအောင်ဘလောက်တနာစရာကောင်းဝမ်းနည်းစရာကောင်းဆိုကျွန်တော်ကြည့်နေမြည်ကြတာမိသားစုတွေအားလုံးလက်တွဲထားပြီးတစ်ပင်မှာကျိုးနဲ့တုတ်ထားတာအမေရအဲ့ဒီမှာအမေရောသားသမီးတွေရောတစ်ပင်လေးမှာကျိုးတုတ်ရသားလေးသိနေတာကိုပိုဝမ်းနေတာကလေးနှစ်သမီးလေးအမေဆိုပဲလိုက်ရှာနေတယ်အမေကကြီးထဲမှာပါပါအဖေရသူ့ရဲ့အဖေကျတော့ခေါင်းပြက်သွားတယ်။ဟိုဒီဒီဒီအပေါ်ကသူ့မုံနဲ့ဖြတ်ပြီးတိုက်တယ်။ခေါင်းပြက်ထွက်သွားပြီ။တမီးလေးပြောက်တယ်ရှောက်သွား။ဘိုက်ဆာဆုံးရှုံးကုန်ကြတယ်ဝိုင်းအဲ့လောက်ကြီးဖြစ်နေချိန်မှာခရိယန်တွေကမမြင်တတ်တဲ့အပြင်ခရိယန်တွေဘာလို့လဲသိလား။သူများအစာရစာလာတောင်းတဲ့ချိန်မှာလေနင်တို့ကအေဂျီလာနှိမ့်ချင်းလာတယ်နှိမ့်ချင်းမှာသူတို့နှိမ့်ချင်းကပြုစုတယ်အေဂျီကအေဂျီကိုလွတ်ကျွေးရတယ်ဘလောက် narrow minded ဖြစ်တဲ့ဗမာပြည်လေအဲ့အတွဲခေါ်တယ်အမေရိကန်တို့ယူလာကြဆုံးတယ်ကွယ်ဗမာပြည်ကလူမျိုးဆွဲဝါဒဆွဲခိုင်းကနဆိုတဲ့အတွဲခေါ်တယ်အမေရိကန်တို့ယူလာကြဆုံးတယ်တို့ဒီနိုင်ငံပို့တာတို့မြန်မာပြည်ကိုပြန်တော့အဲ့အမြင့်နဲ့ပြန်ဖွင့်ပေးဖို့ဒါပေဘလောက်ဝမ်းနေဘလောက်ဝမ်းမြောက်ရှာကောင်းတယ်လားဗုဒ္ဓဘာသာကြတော့လူမျိုးမရွေးဘာသာမရွေးအကုန်လုံးခြားကျွေးနေတယ်ကျွန်တော်ရင်စို့တယ်ခရိယန်တွေကခိုင်းကနခွဲနေတဲ့အချိန်မှာကရင်တွေကကရင်အတင်းတော်ကကရင်ကိုပဲကြည့်တယ်ဖွဲ့တယ်ကချင်ရလက်ကချင်တွေကိုပဲပြန်ကြည့်နေတဲ့အချိန်မှာဗုဒ္ဓဘာသာကြောင့်လူမျိုးမရွေးလာပါကျွေးနေတဲ့အချိန်ဖြစ်နေတယ်အဲ့ဒီအချိန်မှာဆရာတယောက်ကဆူတောင်းနေဖရာဖွင့်ပြလို့ဆိုင်အိတ်လေးတွေယူတော့ဘုံကြီးကျောင်းသွားတယ်ခရိယန်ဆရာကဘုံကြီးကျောင်းမှာဘုံကြီးကိုဘယ်သူမှတော့ကြီးကြတော့အဲ့ဒီဘုံကြီးကျောင်းမှာဆိုင်အိတ်လေးယူတော့ဖုံဖုံတို့တဲ့စားကြပါဒါနဲ့ဘုံကြီးကမျက်ရည်ကျတယ်သူတို့ဘုံကျောင်းပြူသွားပြီလေအဲ့လိုပြိုတဲ့အမိလေးမှဒီနေတဲ့ချိန်မှာဆရာသွားပြီးတော့မှသွားကြွေလေကြွေအောင်မျက်ရည်ကျတယ်ခရိယန်တွေကလာကြွေးရှာတယ်မာရုတကတကမာရီကမာရုတော်မှာမကြည့်နိုင်ဘူးမြေကြီးကျတယ်။ပွားကျွေးတယ်အဲ့ဒါကိုခရိယန်ချင်းချင်းကပြောတယ်။ခရိယန်တွေဒီလောက်ငတ်ပြတ်နေတာဟုတ်တယ်။ဖုံးကြီးကိုပွားကျွေးရလား။ဘယ်တော့အတွဲခေါ်တည်တည်ကြလဲဆိုတာ။အဲ့ဒီဖုံးကြီးကိုသွားပေးတယ်ဆိုဖုံးကြီးကလေ။ကျန်းစာအုပ်ကတောင်းတယ်ဖုံဖုံတို့စာပဲဖုံဖုံတို့ကအစာပဲမကျွေးပါနဲ့ဖုံဖုံတို့ကိုကျန်းစာပါပေးပါကျန်းစာဖိုင်နေယေရှုယုံကြည်သွားတဲ့ဖုံကြီးတွေအများကြီးပဲငါတို့အတွေးခေါ်ရရဘာသာယေရှုအတွေးခေါ်ခရစ်ညာဆိုတဲ့အတွေးခေါ်ထားချက်ဘုရားဘာသာလောက်နဲ့ဘာဆိုင်လို့လဲဟာ for god so love the christian လို့မှမပြောတာ for god so love the christian လို့မပြောဘူးFor God so loved the Quran လို့မပြော For God so loved the Chin လို့မ For God so loved the Falan လို့မပြောဘူး For God so loved the world The world That he gave his only begotten son Those who ever believed in him Shall not perish But have eternal life For God so loved the world ဖယားကလူသားအလုံးကိုချစ်တယ်ဖယားငါတို့အမြင်ကမသေးသိမ့်နဲ့ဒီဘာသာထဲမှာတော့ခရိယန်ဘာသာထဲမှာတော့ငါတို့ရဲ့နှစ်ချင်းဆိုတာရှိတယ်နှစ်ချင်းထဲမှာတော့နှစ်ချင်းတူတာမှာငါတို့ရဲ့ဖလားနှစ်ချင်းဆိုတာပြန်ရှိပြန်တယ်ဟာခါနှစ်ချင်းဆိုတာအတွေးခေါ်နေတဲ့ဖယားကငါတို့ကိုဘလို့တီဆောက်ခိုင်းတယ်ကျွန်တော်ပြောမယ်ညီကောင်မတို့အသင်းတော်ဆိုတာလူမျိုးပေါ်မှာရက်ပြီးတီဆောက်လို့မရဘူးအသင်းတော်ဆိုတာကခိုင်းကနာပေါ်မှာတီဆောက်လို့မရဘူးအသင်းတော်ဆိုတာခရစ်တော်ပေါ်မှာတီဆောက်ရတာ I will build my churchUpon the rock. Who is rock? You can read Psalm 78. Jesus. Jesus, ma, atin lo di sao la. Di ni Christo bian chua la lo me.
ငါတို့ရဲ့အတ္တကအလုံးပြည့်စုံရအောင်မနေဘူးမောင်မားတို့တို့ရဲ့အတ္တကပြည့်စုံရအောင်မယ်တို့ရဲ့အတ္တကဖျားမဲ့တရားမဲ့နေရှင်းအရာတွေလောကအရာတွေနဲ့အချင်းဖြုံးနေတာတွေတီဗီရှေ့မှာအချင်းဖြုံးနေတာတွေကွန်ပျူတာရှေ့မှာအချင်းဖြုံးနေတာတွေဂိမ်းရှေ့မှာအချင်းဖြုံးနေတာတွေထက်ဖျားကိုစတင်ချိန်ပေးရအောင်မုံတိုင်းကြမှာအိမ်မဆောင်နဲ့ပြဿနာဖြစ်လာမှာဖျားမကိုးစားနဲ့မုံတိုင်းတိုက်လာမှာအိမ်မဆောင်နဲ့အိမ်ဆောင်လို့မရဘူးမုံတိုင်းတိုက်တဲ့အချိန်မှာပြဿနာဖြစ်လာမှာဆူတောင်းတာထက်နေ့ရက်စင်ထဲမှာကိုယ့်ရဲ့အိမ်ကိုခိုင်အောင်ဆောက်တာမုံတိုင်းလာရင်လည်းခံနိုင်ရင်ရှိပြီးသားပဲဖြစ်နေတယ်အာမင်ညီမောင်မောင်တို့အာမင်ဒါမိမိတတ်တော်ပြင်ဆင်ကြရအောင်ဖယားနဲ့အတူသွားလာတော့အေးနောက်ကပဲဖယားချီဆောင်တဲ့အခါမှာသူပါသွားတာဖယားနဲ့အတူသွားတယ်ဖယားနဲ့သွားလဲဆိုတော့ပါတယ်ဒါပြောပြမယ်ဒါနဲ့အဆုံးသတ်မယ်ညီမောင်မောင်တို့ဖယားနဲ့အတူသွားလာခြင်းဆိုတော့ပါတယ်ဟုတ်ပြီအခုကိုဖို့ဖာနဲ့ကျွန်တော်တို့သွားလာခြင်းဆိုတော့ကျွန်တော်ဘယ်လိုသွားမလဲကိုဖို့ဖာလားဒီကောင်းတယ်နော်ကိုဖို့ဖာသူ့လက်ကိုကင်လို့ရတယ်ဖယားနဲ့သွားမယ်ဆိုတော့ဖယားဘေးနားမှာဟိုရှိတယ်လို့တော့အင်မာနွေလပြောမယ်ကျွန်တော်လက်နဲ့မကင်လို့မရတာကိုဖို့ဖာတော့ရှိတယ်ကိုဖို့ဖာဘယ်လိုဒီကောင်းလားအေးပြာလားကျွန်တော်တို့သွားရအောင်သွားလို့ရလက်ထိုင်လို့ရတယ် thank you so လူချင်းချင်းတော့တူတူသွားရဆိုတော့သွားလို့ရမယ်ဖယားနဲ့အတူသွားတယ်ဘယ်လိုသွားမှလဲဖယားနဲ့အတူသွားပါလို့ပြောတယ်မဟုတ်ဘူးလားဖယားနဲ့အတူအသက်ရှင်ပါတယ်နော်အေးဒီဖယားနဲ့အတူသွားလာတဲ့အတွက်ကြောင့်ရေလွှမ်းမှုချင်းကာလမှာဖယားသခင်သူ့ကိုရွေးနုတ်သွားတယ်ဖယားနဲ့အတူသွားလာတယ်အေးနောက်ဒီဖယားနဲ့အတူသွားလာတော့ကြောင့်နောက်တစ်ပတ်သူ့ဒီမရှိသိမ့်ယူသွားတယ်ဖယားနဲ့အတူသွားလာခြင်းဆိုပါတယ်ဖယားနဲ့အတူသွားလာတဲ့လူပဲရပ်ချာမှာပါမယ်လို့ကျွန်တော်အပေးပြရစေဖယားနဲ့အတူသွားလာတယ်လို့ဖယားနဲ့အတူသွားလာတယ်ဆိုတာပါလေပြောဖယားနဲ့အတူသွားလာခြင်းဆိုတာပါလေဖယားကျွန်တော်ကလည်းဆိုရအစာဦးနိုင်အစာဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီနှုတ်ကပတ်တော်ဒီဖယားသခင်နဲ့ဖယားသခင်နဲ့အတူရှိအတူရှိနှုတ်ကပတ်တော်ဒီလေနှုတ်ကပတ်တော်ဒီပြန်ပြောနှုတ်ကပတ်တော်ဒီလေနှုတ်ကပတ်တော်ပြန်ပြောနှုတ်ကပတ်တော်ဒီလေနှုတ်ကပတ်တော်ဖယားသခင်ဖြစ်တော်မူဖယားသခင်ဖြစ်တော်မူကျွန်တော်အင်္ဂလိပ်လိုရှင်းချက်လေးပြန်ဖတ်ပြပါဦးအင်္ဂလိပ်လိုရှိတယ်မလားအဲ့အင်္ဂလိပ်လားအော်မာချင်းချင်းအင်္ဂလိပ်လိုကျန်တော့ရှိခဏလေးဟာလားအင်္ဂလိပ်လိုရှိခဏခဏခဏပြေးပေးပါဦးဟာလားဆက်ချလေးလို့ပေါ့ John chapter 1 verse 1 Okay In the beginning was the word and the word was with God and the word was God The word လို့ပြောတယ် The Bible လို့မပြောဘူး The Bible နဲ့ The word က totally different လူတွေထင်တာကကျမ်းစာနဲ့နှုတ်ကပတ်တော်အတူတူပဲလို့ထင်တယ်ကျမ်းစာနဲ့နှုတ်ကပတ်တော်မတူဘူးညီကောင်မတော်ကျမ်းစာဆိုတာကရေးထားသောစာကျမ်းစာဆိုတာဘာလဲကျမ်းစာဆိုတာကဘာလဲရေးထားသောစာနှုတ်ကပတ်တော်ဆိုတာကရေးထားတဲ့စာမဟုတ်ဘုရားရဲ့ spoken word ဘုရားသခင်နှုတ်ထွက်စကား Okay ကျွန်တော်ပြောပြမယ် The word of God ဆိုတဲ့ဘုရားရဲ့နှုတ်ထွက်စကားကိုကြားတဲ့လူကပြန်ရေးတဲ့အခါမှာစာရွက်ပေါ်ရောက်သွားတော့ဘာဖြစ်သွားလဲကျမ်းစာဖြစ်သွားတယ် So origin နဲ့ပြောတဲ့သူနဲ့အဆက်အသွယ်ရဖို့ကျွန်တော်အရေးကြီးတယ်ပထမဆုံးပြောတဲ့လူနဲ့ဥမာမတ်သဲကိုမတ်သဲကရှင်မတ်သဲကနေပြီးတော့မှယေရှုနဲ့တွားလာရင်းနဲ့သူကရှင်မတ်သဲထဲမှာယေရှုနဲ့တွေ့ကြုံခဲ့တဲ့အကြောင်းယေရှုပြောတဲ့အကြောင်းနဲ့သူကုံရေးချသွားတယ်ဟုတ်ပြီအဲ့ဒီယေရှုပြောထားတဲ့အကြောင်းသူရေးချတဲ့အရာကိုယေရှုပြောခဲ့တဲ့အရာငါ့အတွက်တကယ်ပဲလားဆိုတာသိအောင်အဲ့ဒီစကားပြောတဲ့အရာကိုကျွန်တော်အရင်ဆုံးယုံကြည်ရတယ်စိတ်ချရတယ်အဲ့ဒီမှာရက်တည်ပြီးရှောက်လန်းတဲ့အခါမှာတည်ရပါတယ်ဖယားပြောတဲ့စကားဒီမှာတတ်တယ်မရမရှင်ငါတို့မှာနှုတ်ကပတ်တော်မရှိသေးဘူးရှင်းလားမသိဘူးညီကောင်မတော်ရေးထားသောစံစာနဲ့တွားလို့မရဘူးစံစာသေးကဂတိတော်ဒီမှာအသက်ရှင်ပြီးတော့ဒီမှာအသက်ဖြစ်သွားမှနှုတ်ကပတ်တော်ဖြစ်လာတာ The word ဆိုတာအရင်ရေးကြည့်တယ် The Bible နဲ့ The word ကမတူဘူးအစားအုံးနဲ့နှုတ်ကပတ်တော်ရှိဖယားစကားရှိနှုတ်ကပတ်တော်ဒီလေ
ဖယားသခင်နဲ့အတူရှိတယ်ခွဲလို့မရဘူးဆိုတာပြောတာနောက်ဆုံးပြောမယ်ကွာတဲ့နှုတ်ကပတ်တော်ကြီးလည်းဖယားသခင်ဖြစ်တော်မူတယ်အာဘာပြောလိုက်တာလဲရှင်းရှင်းလေးဘာပြောလိုက်တာမနှက်ပြန်တော့မစိုးရင်လည်းဆိုတဲ့စကားပါလေအဲ့ဒါကျမ်းစာဒါပေမဲ့အဲ့ဒီစကားဘယ်သူပြောတာလဲယေရှုပြောတာယေရှုပြောတဲ့စကားကဘယ်ထဲမှာရှိလဲကျမ်းစာထဲမှာရှိတယ်ဒါပေမဲ့အဲ့ဒီကျမ်းစာတဲ့စကားကိုတို့မယုံနိုင်မချင်းတို့မှနှုတ်ကပတ်တော်မရသေးဘူးဒါကြောင့်ကျမ်းစာထဲမှာတော့မစိုးရင်လည်းပြောမယ်တို့တွေစိုးရင်စရာရှိရင်စိုးရင်နေသေးတယ်မဟုတ်ဘူးလားအဲ့ဒါကတို့တွေကနှုတ်ကပတ်တော်နဲ့မသွားတတ်ဘူးတနည်းအားဖြင့်ဖယားနဲ့မသွားတတ်သေးဘူးဖယားပြောတဲ့ကျမ်းစာကိုသိလားဒီဒါပေမဲ့ဖယားပြောတဲ့စကားကိုယုံလားမယုံမချင်းတို့တွေမှာတက်တယ်မရှိဘူးတက်တယ်မရှိတဲ့ခါမှာဖယားကိုမယုံတဲ့သူကဖယားစိတ်တော်နဲ့မတွေ့ဘူးမနှက်ပြန်တော့မစိုးရင်လည်းဆိုတဲ့စကားကိုယုံပြီးတော့မနှက်ပြန်နေရဲ့ကိုနှုတ်ကပတ်တော်ကိုယုံကြည်စွာနဲ့ဝင်စားတော့တဲ့ခါမှာတက်တယ်ရလာတယ်အဲ့ဒီတက်တယ်ရလာမှဖယားနဲ့တွားတော့သူ့လိုခေါ်တယ်အဲ့ဒီသူရဲ့အတ္တကိုဘုရားကတာဝန်ယူတယ်။နောအေးအတ္တကြီးဘုရားကရေရောမိုးမယ်လို့ပြောတဲ့အချိန်မှာကဘာပေါ်မှာမိုးမရွာသေးဘူး။ဒါပေမဲ့ဘုရားပြောတဲ့စကားကကောင်းရင်လည်းမြေကြီးမတိတော့လဲသူ့စကားတိမယ်ဆိုတာတိတဲ့အခါမှာအချိန်အနည်းဘလို့မှမဖြစ်လာတဲ့အချိန်တွေရှိပါစေ။အဲ့ဒီအချိန်ကြီးနောအေးလက်ထက်တော့မိုးရွာတယ်ဆိုတာမရှိဘူး။မရှိဘူးသေးဘူးဒါပေမဲ့မိုးရွာမယ်လို့ပြောတဲ့စကားကို तू ယုံနေမရှိဘူးပဲယုံနေဘာကြောင့်လဲမရှိဘူးပဲဖခင်ရှိမယ်ဆိုတော့ तू ယုံနေလုံးဝစိတ်ချတယ်တင်မောသွားဆောက်တယ်ဘယ်နှစ်ဆောက်လဲအနှစ်120တင်မောဆောက်တယ်အနှစ်120တင်မောဆောက်တယ်အဲ့ဒီချိန်မှာ तू ဆောက်နေချိန်မှာ तू များတယ် तू ကဲ့ရဲ့တယ်ရှုံချတယ်အယူအောင်တော့ပြောခါတယ်ဒါပေမဲ့လုံးဝနှုတ်ကပတ်တော့ပဲ तू ရက်တည်တယ်ဖယားပြောတဲ့စကားစောက်ဆိုစောက်တယ်အချင်းနေမကြည့်သူစောက်တယ်စောက်တယ်အချင်းတန်တော့ဘာဖြစ်လဲမိုးရွာချပြီမိုးရွာချတဲ့အထိဘာဖြစ်လဲသိလားဖယားတခင်စကားကိုမယုံနိုင်တဲ့သူကတင်းမောပေါ်မဝင်ဘူးမဝင်ဘူးပြောနေတော့ပါနေတော့ဒါပဲဘာဖြစ်လဲသိလားရေတဖြည်းဖြည်းနဲ့ညင့်လာတဲ့အချိန်မှာနော်အေးရဲ့တင်းမောကိုနော်အေးပိတ်တာပေါ့ဖယားပိတ်လိုက်တာဝင်လို့မရတော့ဘူးအဲ့ဒီအချိန်မှာမှသဘောပေါက်ပြီနော်အေးနောက်ကျသွားပြီအမေဝမ်းမြောက်စရာကောင်းတာနဲ့ဝမ်းနည်းစရာကောင်းတာပြောပြမယ်ရေမြင့်လာလေနှုတ်ကပတ်တော်ကိုမယုံတဲ့သူတွေကြောက်ရတယ်နှုတ်ကပတ်တော်မရှိကြံစားလို့ရှိမှနှုတ်ကပတ်တော်မရှိတဲ့သူတွေကြောက်ပါတယ်ရေမြင့်လာလေကဆိုးရင်လည်းဒီနေ့လောကကြီးလည်းအခြေအနေတွေအများဆိုးရွားနေပြီပြဿနာတွေမြင့်လာတဲ့စံစည်းတွေမြင့်လာတဲ့စီစည်းတွေမြင့်လာတဲ့အစာဝတ်တွေမြင့်လာတဲ့အိမ်စည်းတွေမြင့်လာတဲ့မြင့်လာတဲ့အပြဖျားနဲ့မသွားလာတတ်တဲ့သူကဆိုးရင်လာတယ်နှောရဲ့တက်တော်ပြန်ကြည့်ကြည့်ဒါပေမဲ့ဝမ်းနဲ့ဟလာဝမ်းမြောက်စရာကောင်းတာဖျားပေါ်မှာရက်တည်တဲ့နော်အင်းကတော့ရေမြင့်လာလေးပြီသူဝမ်းမြောက်နေလေးပဲ why သူကလုံချုံနေရေမြင့်လာလေးသူကလည်းမြင့်နေတယ်ရေမြင့်လေကြာတင့်လေဆိုသလိုပေါ့ရေမြင့်လေနှုတ်ပတ်တော်မှာရက်တည်တဲ့လူကတော့အေးရှိပဲတင်းမုံမှာဒါပေမဲ့ရေမြင့်လာလေးလေရေအောက်မှာနင်းမြုပ်သွားတဲ့လူကတော့ဟောကတာလေဘာလို့ဒလားနှုတ်ပတ်တော်မှာမရက်တည်တတ်တဲ့လူကရေမြင့်လာလေရေအောက်မှာပဲရောက်သွားတယ်ပြဿနာအောက်မှာပဲပြပြဝတ်သွားရတယ်ဒါပေမဲ့နှုတ်ကပတ်တော်နဲ့သွားတဲ့လူကအဲ့ဒီရေရဲ့အထက်မှာစိုးစားရတယ်ခွင့်ပြင်ဆင်ပေးတယ်ဒါကြောင့်မုံတိုင်ကအထက်မှာစိုးစားနေအခွင့်အရဘယ်သူပဲရတယ်နှုတ်ကပတ်တော်နဲ့အတူသွားတဲ့လူပဲရတယ်ဆိုတော့ဖယားနဲ့အတူသွားတယ်ဆိုတာဘာကိုပြောတာလဲနှုတ်ကပတ်တော်နဲ့အညီသွားလာတာဖယားနဲ့အတူသွားတယ်ဆိုတာဘာလဲနှုတ်ကပတ်တော်နဲ့ဆိုတော့ဒီနေ့ကစပြီးတော့ကျွန်တော်တတ်တာထဲမှာတင်ရောမယ့်အရာပါဆိုနေ့ရက်စဉ်ထဲမှာစံစာမဖတ်ပဲမနေပါနဲ့စံစာဖတ်ပြီးရင်လည်းစံစာပဲတိသွားပြီးတော့ဖယားကမတိရင်ခင်ဗျာရှုံးတယ်ကျန်းစာပဲကျန်းစာများများဖတ်လိုက်ကျန်းစာတော့တိသွားဒါပေမဲ့ကျန်းစာတိပြီးတော့ကျန်းစာဖတ်တဲ့လောက်ဖယားနဲ့ရင်းနှီးမှုမရှိလိုက်ခင်ဗျားပြန်ဒုက္ခပေးတတ်တယ်အဲကျန်းစာတိချင်တာဘာဖြစ်တတ်လဲကျန်းစာနဲ့သူများကလိုက်ပေးတယ်တိုင်းတတ်တယ်ကိုဖတ်ထားတဲ့ကျန်းစာကဘောမဟာကျန်းစာလည်းအများတိတာများလိုက်ခင်ဗျာသူများကိုလေသူများဆရာပြန်လုတ်ချင်လာတယ်ဟိုးဟိုးတတိယဆိုကျန်းစာကဆရာလုတ်ဖို့မို့ကျန်းစာဆိုသူများကိုပြောဖို့လည်းမဟုတ်ကိုစင်ချင်မှုပေးတာကျန်းစာဖတ်လိုက်နေနေ့စဉ်ထဲမှာကိုဘလို့တက်ရှင်ရမလဲကိုဘလို့ပြောရမလဲကိုဘလို့နေထိုင်ရမလဲကိုဘာလို့ရမလဲဆိုတော့ထင်းကနေရှင်းကနေဖျားပေါ်ပြလာတယ်ပေါ်ပြလာတယ်ကိုတို့ကကျန်းစာဖတ်တာကိုတို့ဖတ်တာဘသူတို့မှဖတ်တာမဟုတ်ဘူးကျန်းစာပေးထားတာခမသူမြောက်တရားဟုတ်ဘူးပေးထားမဟုတ်ကိုပေးထားတာဒီနေ့ကျွန်တော်ဟောတဲ့တရားတွေဆိုတာကျွန်တော်တို့အဲ့ဒီအထက်ရတော့ခံစားတဲ့အရာကိုကျွန်တော်ပြန်ပြောပြတာမရှိဘူးဆိုတရားဟောတာနဲ့တတ်သိခံတာကွာတယ်ကျွန်တော်တရားဟောတာကတတ်သိခံတာများတယ်
လူတိုင်းတရားဟောဆရာမဖြစ်နိုင်ဘူးဒါပေမဲ့လူတိုင်းတတ်တည်ခံဖို့ဘုရားလိုအဲ့ဒီတတ်တည်ခံတဲ့အတ္တဖြစ်လာဖို့တတ်တည်ရှိဖို့လိုတဲ့တတ်တရားဘယ်လိုရှိလဲနှုတ်ကပတ်တော်နဲ့သွားမှတတ်တည်ရှိတယ်နှုတ်ကပတ်တော်နဲ့သွားတဲ့သူပဲအချိန်တန်တဲ့ခါမှာဘုရားသခင်လာတဲ့ခါမှာ ready ဖြစ်နေပြီဒီနေ့ခရစ်တော်ကြွလာတော့မယ်လို့ပြောတာနဲ့လက်ပံကြွလာတော့မယ်လို့ခင်ဗျားသိရင်ဆိုပါစို့ရှောက်လန့်နေတယ်ခရစ်တော်ကြွလာတော့မယ်မကြခင်မှာကမ္ဘာကြီးပျက်စီးတော့မယ်ပြောရင်ခင်ဗျားတုန်လှုပ်နေသေးတယ်ဆိုရင်ခင်ဗျားထဲမှာဘုရားမရှိသေးဘူးကျင်းနေတယ်အဒီလေးချစ်တော်ညီကောင်မောင်မတော်အားလုံးပြန်ဆန်းစစ်ရအောင်ဒီနေ့ညမှာကျွန်တော်ဟောမယ့်တရားဒီမှာရည်ကြည့်တယ်ကျွန်တော်ဖျားရှင်ဖွင့်ပြတဲ့လက်လက်ဆက်ဆက်အရာတွေဒီညနေမှာကျွန်တော်အားလုံးပြန်ဆုံးကြရအောင်ခင်ဖွင့်ပြတဲ့အရာတွေကျွန်တော်ပြောပြချင်တယ်မမပြောတော့ကျွန်တော်မဟုတ်သေးဘူးဒီမှာလည်းမဟုတ်သေးဘူးဒီနေ့ဆက်ပြောပြခင်ဖွင့်ပြခြင်းတခုပဲဘုရားနဲ့တွားဖို့ပြင်ဆင်ပါဘုရားနဲ့စတင်တွားဖို့ပြင်ဆင်ပါဘာလို့ပြောချင်တာလဲ What is the point? My point is go with God and walk with God and talk with Godဖယားနဲ့စတင်စကားပြောပါအခုချိန်မှာဖယားနဲ့စတင်မိတ္တဟယာဖွဲ့ပါတီဗီကိုချိန်ပေးပါတဖယားကိုချိန်ပေးခဏကျွန်တော်ပြောပြမယ်တီဗီတွေကိုချိန်ပေးတဲ့အရာတွေဒီနေ့ခင်ဗျားနောက်တာရတယ်မယ်ဒါပေမဲ့ဖယားကိုအချိန်ပေးခဲ့တဲ့အရာတွေခင်ဗျားဘယ်တော့မှနောက်တာမရစေလောကကိုအချိန်ပေးခဲ့တဲ့အရာတွေခင်ဗျားဒီနေ့နောက်တာရတယ်မယ်ဒါပေမဲ့ဖယားကိုပေးခဲ့တဲ့အချိန်တွေဘယ်တော့မှနောက်တာမရစေဟာလေလုယာဟာလေလုယာဘာဖြစ်လဲဒီမှာဖယားရဲ့အတူတွာလာခြင်းဆိုတာဘာပြောတာလဲဖယားနှုတ်ကပတ်တော်အတိုင်းတွာလာခြင်းအသက်ရှင်ခြင်းဝန်ခံခြင်းပြောဆိုခြင်းအတ္တဖြစ်တယ်။ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်ကကျွန်တော်ဘဝရဲ့အတ္တဖြစ်ပါစေ။ဒီနှုတ်ကပတ်တော်ကကျွန်တော်အလင်းဖြစ်ပါစေ။ကျမ်းစာမှာပြောလေနှုတ်ကပတ်တော်ဒီအကျွန်ုပ်ခြေရှိမှာမိခွက်ဖြစ်ပြီးအကျွန်ုပ်လမ်းရှိကိုရင်းစေတယ်။ခရိယန်ရဲ့အတ္တထူးခြားမှာကနှုတ်ကပတ်တော်နဲ့တွာမှာထူးခြားတာကျမ်းစာတိလို့မထူးခြားဘူး။ကျမ်းစာဖတ်ယုံနဲ့ကျမ်းစာတိယုံနဲ့မထူးခြားဘူးအဲ့ဒီကျမ်းစာတွေကနှုတ်ကပတ်တော်အတက်ဖြစ်ပြီးတော့တတ်တယ်ဖြစ်ရင်ထူးခြားသွားပြီဒါကြောင့်ကျမ်းစာဖတ်ယုံနဲ့မပြီးဘူးဒီနေ့လူတွေထင်တာတနေ့မှာကျမ်းစာ7ဘက်ဖတ်တယ်အဲ့ဒီပုံမှာကျင်းတယ်ကျမ်းစာ7ဘက်ဖတ်တော့ညာလဲကျမ်းစာတစ်ချောင်းမှာအထဲမှာတတ်တယ်မရှိရင်ခင်ဗျားအလကားပဲဒါကြောင့်ကျမ်းစာတစ်အုပ်လုံးပြီးတာကျမ်းစာတစ်ချောင်းမှာတတ်တယ်ရှိနေတဲ့သူဟာမင်္ဂလာရှိတယ်လို့အားပေးခြင်းတယ်ဒါကြောင့်အားလုံးဖယားနဲ့စတင်သွားကြရအောင်ဖယားဘုရားနှုတ်ကပတ်တော်တိုင်းသက်ရှင်ခြင်းဘုရားနဲ့တွားရဆိုပါလေဘုရားနှုတ်ကပတ်တော်တိုင်းသက်ရှင်ခြင်းပြောရအောင်ဘုရားနဲ့တွားရဆိုပါလေဘုရားနှုတ်ကပတ်တော်တိုင်းသက်ရှင်တဲ့သူမှာတက်တည်ရနိုင်မယ်ဟာလေလုယာအာမင်ဒီကိုကြောက်စရာမလိုဘူးရဲရင်စွာနဲ့တွားလာတဲ့ခွင့်ကိုဘုရားရှင်ပြည့်စုံပေးနေတယ်ဟာလေလုယာဘုရားရှင်နာမဘုန်းကြီးပါစေအားလုံးခဏမှတ်တမ်းထားကြရအောင်အခုနကဟိုဟိုပါလေ what going that way but check but I'm seeing the guys am I seeing la out the middle အခုနောက်ချင်းလေးပြန်တော့ဆိုကြရအောင် hallelujah hallelujah အကုန်လုံးမှမလာတော့ねပလင်မဆန်းတော့ဘူးဆန်းတယ်ညော်လေးရတာ hallelujah thank you jesusကိုယ်ကမှရှိတဲ့သူပြောပြုံးပြုံးပြုံးလေးကြည့်လို့ပြောရအောင်ပြုံးပြုံးလေးကြည့်လို့ပြောရအောင်ပြုံးပြုံးလေးကြည့်ပြီးတော့မှဖယားနဲ့အတူသွားကြရအောင်နော်အဲ့ဒီကြီးနဲ့ဖယားနဲ့သွားရဆိုပါတယ်လို့မင်းကြီးနဲ့အဖေBass, bass, bass, music, music, let me go.